မင်္ဂလာပါသူစာရေးတင် channel ကနေကြိုဆိုပါရစေ။မောင်ထွန်းသူဘာသာပြန်ဆိုထားသောနှလောကအခန်း၁၄ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။စကော့များသည့်အလွန်စိတ်ထိခိုက်လှုပ်ရှားလွယ်သည့်လူမျိုးတစ်မျိုးဖြစ်သည့်အားလျော်စွာယခုအချိန်ထိကျွန်တော်ကတော့ထိုအတိုင်းပင်အခိုင်အမာယုံကြည်နေဆဲဖြစ်သည်။ဒေါက်တာကင်မရွန်သည်လည်းမွေးကလေးကထိုစိတ်မျိုးပါလာသည့်လူတစ်ယောက်ဖြစ်ပါသည်။သူသည်သူ၏စိတ်ခံစားမှုတစ်ခုကိုအလွယ်တကူဖော်ပြတတ်သူတဦးဖြစ်သည်။ရှင်းကဲ့သို့ဖော်ပြခြင်းကိုလည်းသူကသူ၏အားနည်းချက်တစ်ခုဟုယူဆသည်။စံတန်းသောစကားလုံးတစ်လုံးသည်စိတ်နှင့်မန်းနှင့်စကားအများကြီးပြောခြင်းထက်ထိရောက်သည်ဟုယုံကြည်သူဖြစ်သည်။ထို့ကြောင့်လည်းသူစိတ်ထဲ၌ဘာရှိနေသည်ကိုကြိုတင်၍ခံမှန်းသိရှိဖို့မလွယ်ကူပါ။ပြုံးကနေသူပါဆက်ကပြောလိုက်ကမှပင်သိရှိနားလည်ရပါသည်။ကျွန်တော်အထက်တွင်ဖော်ပြခဲ့သည့်အဖြစ်အပျက်များဖြစ်သွားပြီးနောက်တရင်ပတ်အနှဲငယ်အကြာတနင်္ဂနွေနေ့တနနက်တွင်ဖြစ်ပါသည်ကျွန်တော်တို့နှစ်ယောက်သည်ဇပွဲ၌ညနေချင်းဆိုင်၍ထိုင်ကနနက်စာစားကြသည်ဤအခိုက်မှာပင်သူသည်ကျွန်တော်အားလှမ်း၍ကြည့်နေရမှစိတ်မပါလက်မပါလေးတမ်းမျိုးဖြင့်စကားတခွန်းလှမ်းပြောသည်ငါအနေနဲ့မင်းကိုလက်ထောက်အဖြစ်ဆက်ပြီးတောင်းဖို့မလိုတော့ဘူးကငြိမ်စိတ်သွားသည်ကျွန်တော်အနေဖြင့်ကင်မရွန်နဲ့လမ်းခွဲဖို့အကြိမ်ကြိမ်အထက်ထက်စဉ်းစားခဲ့ပြီးဖြစ်၏ကျွန်တော်ဤတိုးတက်ရာတိုးတက်ကြောင်းအတွက်စဉ်းစားခဲ့ခြင်းဖြစ်ပါသည်။သို့တော်လည်းယခုကဲ့သို့သူ့ဘက်မှမလိုအပ်ဟုယူဆပြီးအလုံးမှရက်စဲမိသဘောပြောလာသည့်အခါအခြေအနေမှာတမျိုးဖြစ်သွားသည်။မခံချိမခံသာဖြစ်သွားသောစိတ်ကြောင့်ကျွန်တော်မျက်နှာသည်ဖြူရော်ရော်ဖြစ်သွားသည်။မမျော်လင့်ပဲကြားလိုက်ရခြင်းဖြစ်၍အံ့အားလဲသင့်နေမိသည်။ထို့နောက်ကျွန်တော်ဤတုံ့လှုပ်ချောက်ချားမှုမပြေသေးခင်မှာပင်သူ့ဤတည်ငြိမ်တင်းမာသောမျက်နှာသည်အပြုံးရိပ်ဝင်လာသည်။ဒါပေမဲ့နှစ်ဦးဆက်လောက်ပေါ်ကိုင်ဖက်တယောက်အနေနဲ့ဆိုရင်တော့ငါမင်းနဲ့တွဲလုံနေပါတယ်ငါတို့ဈေးကုလုပ်ငန်းကိုငါနဲ့တွဲပြီးဖက်ဆက်စနစ်လုပ်မယ်ဆိုရင်မင်းဘယ်လိုသဘောရလဲနှုံးထားကိုမင်းစိတ်တိုင်းကြဖြစ်အောင်လုပ်ပေးမယ်ကွာကျွန်တော်ပါနှစ်ဖက်တွင်တွေးရောင်လွှမ်းလာသည်သူကတော့စကားကိုဆက်ပြောနေစေမင်းစဉ်းစားကြင်သေးတယ်ဆိုရင်စဉ်းစားအောင်ပေါ့မင်းမိတ်ဆွေတွေနဲ့တိုင်ပင်စင်လက်တိုင်ပင်အောင်ပေါ့သူသည်မျက်တောင်တစ်ဖြက်ဖြက်ခတ်ကဇပွဲမှထပြီးတကားစီသို့လျှောက်သွားသည်မင်းကိုမြစ်တာရှိဝင်တဲ့အထည်တတိကောင်းနဲ့ဟိုမင်းကလေးနဲ့တိုင်ပင်စင်လဲတိုင်ပင်မော့ကွာကျွန်တော်ဤကျိုးပန်းအထုံးမှုများပေါ်အခြေခံကလေးစားသမှုဖြင့်ထိုက်ထိုက်တန်တန်ဂုံပြုတ်လိုက်ခြင်းဖြစ်သည်ဟုယူဆမိပါသည်ဤကမ်းလှမ်းမှုသည်အလွန်ထူးခြားပြီးကြီးမားသောကမ်းလှမ်းမှုဟုကျွန်တော်ခံယူသည်ဤအဖိုးကြီးသည်အလွန်ကောင်းပါပြီးအကျင့်စာရိတ္တမြန်မာမှုကိုတံဖိုးထားသူဖြစ်၏စကားနည်းသူဖြစ်တော်လဲအရာရာတိုင်းကိုမျက်စိအမြင်ဖြင့်တုံးတက်လေးရှိသူဖြစ်၏ဤလူသားမျိုးသည်သူသဘောမကျလျင်သူအထင်မကြီးလျင်သူမလေးစားလျင်ဤကမ်းလှမှုမျိုးထောက်ပေါ်ပြောဖို့မဆိုထားနှင့်ရောင်ရွေ့မြပင်လှဲ့ကြည့်တတ်သူမဟုတ်ပါထို့ပြင်လည်းဤကမ်းလှမှုမျိုးကိုသူပေးလာခြင်းသည်အခြားလုံလောက်သောအကြောင်းရှိသည်သူစကားအတိုင်းပြောရလျင်သူသည်တနေ့တခြားအတိုက်ငယ်သွားတော့မည်မဟုတ်ထို့ကြောင့်သူဤအလွန်မျက်နှိုးတွေ့ထားသောဈေးကုလုပ်ငန်းကိုသူနှင့်အတူတွဲ၍ညတာခွဲဝေလုံးမိလူတယောက်ရှိမှဖြစ်မည်ဟုသူခံယူထားသည်ထို့သူသည်နောက်ဆုံးတွင်သူ့နေရာကိုယူ၍သူ့အရိုက်အရာကိုကောင်းစွာဆက်ခံသွားနိုင်မည်လူမျိုးဖြစ်ရမည်ကျွန်တော်စိတ်တွင်ရုတ်တရက်ပေါ်လာသည့်ဆန္ဒမှာသူ့ကံလန်းချက်ကိုဝမ်းမြောက်ဝမ်းသာဖြင့်ချက်ချင်းလက်ခံရန်ဖြစ်သည်သို့တော်လည်းကေမရွန်ကသူ့အကြံပြုချက်တစ်ခုတည်းဖြင့်အဆုံးအဖြတ်မပြုဘဲရင်းနှီးသူများထံမှအကြံဉာဏ်ရယူရန်စွတ်တိုက်တွန်းနေသည်ထို့ကြောင့်လဲကျွန်တော်သည်ယခင်ကကျွန်တော်ဤဆရာသမားဖြစ်ခဲ့ဘူးသောပမောခစတော်မန်ထံသွားရောက်၍သူ့ထင်မြင်ချက်ကိုတောင်းခံခဲ့သည်ပမောခကကျွန်တော်တန်တော့ဘရိယွာ၌ဆက်လက်နေထိုင်ရေးကိုပြင်းထန်စွာကန့်ကွက်လျက်ရှိသည့်ဖြင့်ကျွန်တော်အံ့အားသင့်နေမိပါသည်သူကတန်တော့ဘရိယွာ၌တသက်လုံးနေထိုင်သွားဖို့ကိစ္စမှာကျွန်တော်အတွက်မသင့်တော်ဟုစဉ်းစားသည်အလွန်အလန်းဝေးကွာလာပြီးလူသူအယောက်ပေါက်နေသည့်တောင်ကြားဒေသရှိကျေးလက်ဆေးကုလုပ်ငန်းတွင်ဘဝကိုမြုပ်နှံနေခြင်းသည်မိမိ၏ထူးခြားသောအစွမ်းစာများကိုအလဟတ်ဖြစ်သွားအောင်လောက်ရာရောက်သည့်ဖြင့်ယူမရာကြားလိမ့်မည်ဟုသူဆိုသည်သူ၏တောင်းအားရှိနေသောစကားများကြောင့်ကျွန်တော်သည်အစင်းစားရကြက်ခါဆုံးဖြတ်ရခံနေသည်ကျွန်တော်နှလုံးသားကကင်မရွန်နှင့်နေတဲ့သည်ဟုပြောနေတော်လဲကျွန်တော်အုံနာကကင်မရွန်ထံမှထွက်ခွာသွားဖို့တိုက်တွန်းနေပါသည်ရှင်းကဲ့သို့ပြက်ပြက်သားသားမဆုံးဖြတ်နိုင်ပဲဖြစ်နေသည့်အတော်တွင်မှာဆောင်းဥရုသည်သူ၏နောက်ဆုံးသောအဆိုးရွားဆုံးအခြေအနေကို
ဖန်တီးပေးနေသည်စီနေများထူထပ်သိသိစွာကြနေသည်မိုးရွာသည်ထို့နောက်စီနေများထက်ကြကမိုးထက်၍ရွာပြန်သည်လမ်းများသည်ရှုံများပွက်များပေါက်ကသွား၍လာရမရနိုင်ဖြစ်လာသည်ဤလမ်းများပေါ်၌သွားလာလှုပ်ရှားရသည်မှာစိတ်ပြတ်ဖွယ်ဖြစ်လာရုံသာမကအစမတန်ပင်ပန်းသောအလုတ်တစ်ခုဖြစ်လာသည်နေ့စဉ်နှင့်အမျှခြေပတ်များပတ်၍တောစီရှုဖနဲ့ကြီးများစီကထူထဲသောဂရိတ်ကုတ်ကြီးကိုသာအမြဲဝေးရသည်အိဆက်နားနေမှုသည်တံမိုးကြီးကြီးပေးရသောဇိန်ခံပစ္စည်းတစ်ခုတစ်ပွဲဖြစ်လာသည်တောပိုင်းဒေသတစ်လျှောက်တွင်အဆောက်ရောင်ခြင်းအဆောက်အေးအေးမိခြင်းစသောအေးအေးမိသည့်ယောဂမျိုးစုံ၏တိုက်ခိုက်ထိုးနှက်မှုကိုအလိုအလိမ့်ခံနေကြရလိမ့်မည်တစ်နှစ်လုံးတွင်အဆိုးဆုံးသောအချိန်ကာလဖြစ်၏သွားလာကူးတပေးရသည့်နေရာများကလည်းအနှံ့လောက်ရကင်ရသည်မှာကြမ်းတမ်းဆိုးရွားလာကြသည်ဤမြလာဆိုးရွားများပြသောအလောက်ကပင်လည်းကျွန်တော်အားမခွဲနိုင်အောင်ဆွဲဆောင်ထားသလိုဖြစ်နေသည်အခုလိုအချိန်မျိုးတွင်အဖိုးကြီးအားတယောက်တည်းထားပြီးဆွန့်ခါသွားဖို့ဆိုသည်မှာဘယ်လိုလုပ်ပြီးဖြစ်နိုင်ပါမည်နည်းဇန်နဝါရီလညတညတွင်အချိန်အတော်ကြီးနောက်ကျပြီးမှအိမ်သို့ပြန်ရောက်လာသောကျွန်တော်သည်ပေရင်ညစ်ပတ်နေသောဖက်နှက်များချေပတ်များနှင့်အဝတ်အစားများကိုလဲလှယ်ပြီးထမင်းစားခန်းထဲသို့ဝင်လာခဲ့သည်မိဖို့အနည်းရှိကလထိုင်တွင်စိတ်မောလူမောနှင့်ချေပြက်လက်ပြက်ထိုင်ချလိုက်သည်ဇနက်လာပို့သောစံပြုတ်ပကံကိုစီး၍ယူကာငိမ့်ငိမ့်စိတ်စိတ်တောင်းနေသည်အပြင်ဘက်အမှောင်ထုအတွင်း၌မူလေသည်ကျဲလောင်စွာအော်ဟစ်ညီးတွားလျက်ရှိ၏မိုးသည်များသည်ပြတင်းပေါက်များစီသို့ပြေးဝင်ရိုက်ခိုက်နေကြသည်ဖျားဖျားဒီညတော့နောက်တစ်ခေါက်အပြင်ထပ်မထွက်ရပါစေနဲ့တော့ဟုစိတ်ထဲကကြိတ်စုတောင်းကစံပြုတ်ကိုဆက်၍တောင်းနေသည်နောက်နိုင်ဝက်ခန့်အကြာတွင်ဒေါက်တာကေမရွန်ဝင်လာသည်ကျွန်တော်လိုပင်အစမတန်ပင်ပန်းနွမ်းနေလာသည့်ပုံမျိုးနှင့်ဖြစ်သည်တကိုယ်လုံးခိုက်ခိုက်တုံလျက်ရှိသည်သူသည်ရှေ့သို့တိုးလာပြီးလက်များကိုမိခဲ့သည်စိုးထိုင်းထိုင်းဖြစ်နေသောအဝတ်များစီမှအခိုးအငွေများတထောင်ထောင်ထားလျက်ရှိသည်နှစ်ဦးသာစကားမပြောမိကြတော့လဲကိုချင်းစာနာသည့်နားလည်မှုကတော့တရှိနေသည်အမှန်တော့လေခက်ခဲမှုနဲ့ပင်ပန်းမှုများကိုရင်ဆိုင်နေရသည့်အလောက်ဤသဘောတဘာဝကိုနှစ်ဦးစလုံးနားလည်နေကြသည်မဟုတ်ပါလားထို့နောက်ကင်မရွန်သည်တက်ပြင်းရှည်ကြီးတစ်ချက်များမှုထုတ်လိုက်ပြီးကျွန်တော်အားကောင်းတစ်ချက်ဆက်ပြသည်ကြောင်အိမ်စီသို့လျှောက်သွားကဝီစကီပလင်းကိုယူ၍ဖန်ခွက်များတွင်ထည့်သည်ပြီးတော့မီးဖို့ဘက်ပြန်လာပြီးမီးဖို့ပေါ်၌တင်ထားသည့်ရွေနွေးအိုးကိုယူကဝီစကီနှင့်ရောဆက်သည်တိုးတော်လေဝီစကီကိုတောက်တော့မည်ဟုနှကမ်းများနဲ့တိတ်မိကမှတယ်လီဖုန်းသံကြဲလောင်ဆူးရှစွာပေါ်ထွက်လာသည်ကင်မရွန်၏နှုတ်မှကြိမ်ဆဲသံတခွန်းထွက်လာသည်ကျွန်တော်တို့နှစ်ယောက်စလုံးတယ်လီဖုန်းစကားပြောသံကိုနားဆွင့်နေမိ၏အခုလိုအချိန်တွင်မြည်သောတယ်လီဖုန်းသည်ကျွန်တော်တို့အားညအမှောင်ထဲသို့ထွက်ရန်ခေါ်ယူခြင်းဖြစ်တတ်သည်မဟုတ်ပါလောနှစ်မိနစ်ခန့်အကြာတွင်ဇနက်ဝင်လာသည်သူ့မျက်လုံးများသည်ညပိုင်းအခေါ်ရောက်တိုင်းအပြင်ထွက်ရသည့်ကျွန်တော်အားမကြီးဒေါက်တာကင်မရွန်တို့ရောက်နေသည်သူမျက်နှာထားသည်ကင်မရွန်အားအပြစ်တင်လို့သည့်အရေးအမှုကိုဖော်ပြနေပါသည်လင်းလုံးရဲ့မစ္စတာကိုရီးယားဖုန်းဆက်တယ်ဟုခေါင်းကိုခါ၍ပြောသည်ဒေါက်တာလာမယ်ထင်လို့သူတို့တနေ့လုံးမျှော်နေကြတယ်တဲ့ဒေါက်တာလာအောင်မလားဆိုတာသိပြစေတဲ့ဇနက်ကလက်နှစ်ဖက်ကိုရှက်၍သူ့ပိုက်ပေါ်၌တင်ကသူ့အချစ်တော်ចောင်းသားတယောက်အားကြည့်နေသည်ကျောင်းဆရာမတရားဦးမျက်နှာသားမျိုးဖြင့်ဆရာဝန်အဖိုးအိုအားကြည့်နေသည်ကင်မရွန်ကခြူတံပါအောင်ကြီးသည်ထို့နောက်တခွန်းထက်၍ကျိန်ဆဲသည်ငါကိုကတောက်တုံးမကြတာပါကွာဘာပြုတ်လို့နေကိုရီတို့အိမ်ဝင်ဖို့မေ့ရတာလဲငါတို့အိမ်သားကနှစ်ကျိန်တော့ဖြတ်သွားဖြတ်လာလောက်ခဲ့တာကျွန်တော်ကငြိမ်နေသည်လူနာခေါ်ထားသည့်ကိစ္စကိုမေ့သွားသည့်အခါတိုင်းညီကဲ့သို့ခန်းစားရသည်ကိုကျွန်တော်နားလည်နေသည်ဘလို့ဖြစ်ဖြစ်နောက်တစ်ခါပြန်ထွက်ရသည်မှာရွယ်ကူသည့်ကိစ္စမဟုတ်ကျွန်တော်သည်စံပြုတ်လက်ကြံကိုကြပြကြရတောက်လိုက်ပြီးရှူးဖနှက်ကြီးများစီးရန်ဟန်ပြသည်ကျွန်တ်ကလှမ်း၍တားပါသည်ဒေါက်တာသွားလို့အပေါ်ပဲသူတို့ကဒေါက်တာကင်မရွန်မှကင်မရွန်ပဲသူမသွားရင်စိတ်မကောင်းဖြစ်ကြတော့မှာကင်မရွန်ဤမျက်နာသည်မှုံမှိုင်းသွားသည်ဒုက္ခပါပဲကွာဟုညီသည်ငါမသွားပြန်ရင်လဲနေကူရီကစိတ်မကောင်းဖြစ်အောင်တော့မယ်သူသည်ဖန်ခွက်ကိုကြောင်အိမ်ပေါ်လှမ်းတင်လိုက်ပြီးသူ့ကုတ်အင်ကြီးကျဲသေးများကိုတတ်နေသည်ကျွန်တော်သွားလိုက်မယ်လေဟုလမ်းပြောသည်ဒေါက်တာအလွန်ပင်ပန်းနေပြီပင်ပန်းလည်းမတတ်နိုင်ပါဘူးကွာငါပဲသွားလိုက်တော့မယ်ငါမျက်နှာမပြလို့ကတော့နေ့စ်ကကျင်းနေမှာမဟုတ်ဘူး
ကျမဂျာမီကိုမြင်းလဲပြင်ခိုင်းပြီးလှုပ်လိုက်မယ်ဟုကျွန်ကပြောသည်အသွားပြန်5မိနစ်လောက်ပဲကြာမှာပါမလှုပ်နဲ့တော့ဟုကင်မရွန်ကပြောသည်ဂျာမီလည်းမတရားကိုပင်ပန်းနေတာမြင်းလည်းတော်တော်ပင်ပန်းနေပြီလင်းလုံးနဲ့ဒီနဲ့ဆိုရင်တမိုင်ထက်မပို့ဘူးငါဘာသာငါချေချင်ပဲရှောက်သွားတော့မယ်ဟိုရောက်ရင်ပြန်ချင်တဲ့အချိန်ပြန်လာလို့ရနေတာပဲကျွန်တော်ကသူ့ကိုစားသွားမည်ဟုအတန်တန်ပြောတော်လဲမယားနေကိုရီမှာသူ့ဤအရင်နီးဆုံးမိတ်ဆွေတဦးဖြစ်သည်အန်ဂျလာကလပ်တွင်အသင်းဝင်တဦးလည်းဖြစ်သည်တန်တော့ရီရွာဤမျက်နှာဖုံးဆိုလျင်လည်းမမအခုလောလောဆယ်နေကိုရီသည်အသေးရောင်ယောဂါဖြစ်နေသည်ကင်မရွန်သည်တော့အင်ဂျီကော်လံများကိုဆွဲထောင်ကလေပင်ကိုလုံအောင်ဖုံးလိုက်ပြီးပြင်းထန်စွာတိုက်ခိုက်လျက်ရှိနေသောလေရုကိုရင်ဆိုင်၍အိမ်မှထွက်သွားပါသည်။ဘာကြောင့်ရဲတော့မသိပါ။အပြင်မှလေတိုက်တန်ကိုကြားနေရသောကျွန်တော်သည်စိတ်ထဲတွင်စတိုးစနောက်ဖြစ်နေမိသည်။နောက်တစ်နေ့အကြာတွင်ဒေါက်တာကင်မရွန်ပြန်ရောက်လာပါသည်။ကျွန်တော်ပူပန်နေခဲ့သည့်အတိုင်းအဖိုးအိုဤအခြေအနေမှာမလှမပါ။တကိုယ်လုံးပြာနှန်းကပင်ပန်းမောဟိုက်လျက်ရှိ၏။တို့တစေလဲသူကတော့သူ့ဝတိအတိုင်းစကားကိုအပတရပြောနေသည်ပြဿနာကတော့ပြေလည်သွားပါတယ်အဖြစ်ကိုငါကရှင်းပြလိုက်တော့နေစကကျင်းနေသွားတာပဲမနဲ့ပြန်မနဲ့တစ်ခေါက်ထပ်သွားရအောင်မယ်ငါကိုမမေ့အောင်တတိပေးပါအောင်ကွာသူသည်မိဖို့အနည်းနိုင်မီးလုံရင်ရုတ်တရက်ချောင်းဆိုလာသည်နောက်တခဏမျှကြတော့အခါငါအပေါ်တက်တော့မှကောင်းမယ်ထင်တယ်ကွာဟုဆိုသည်တို့တော်လဲအခန်းတကားသို့မရောက်မီလမ်းတစ်ဝက်တွင်လက်တစ်ဖက်ဖြင့်သူ့နှက်ဘေးကိုဖိထားပြီးအသက်ကိုလှင်မြန်စွာရှူရှိုက်လျက်ရှိသည်။ပါးစပ်မှတစ်ချက်မျှရရွတ်လိုက်သည်။ငါ့ကိုဒုက္ခပေးပေးနေတာဒီနေရာပဲ။ကျွန်တော်သူ့ထံသို့အပြေးအလွှားရောက်သွားသည်။ကျွန်တော်ကိုကျွန်တော်လည်းအပြစ်တင်၍မဆုံး။သူ့ကိုဟန်တားနေသည်ကြားမှပင်ကျွန်တော်သည်သူ့အားသူ့အိပ်ယာပေါ်ရောက်သည့်အထိတွဲ၍ပို့ပေးသည်။အဝတ်များကိုလည်းကိုယ်တိုင်ပင်လဲဖယ်ပေးခဲ့သည်။ကျွန်တော်ကစမ်းသက်စစ်ဆေးကြည့်မည်ဟုပြောသည့်အခါလက်မခံသို့တော်လည်းစေးတိုက်သည့်အခါတွင်မူငင်းဆန်ခြင်းမပြုကျွန်တော်သည်သူ့အိမ်မောကြသွားသည့်အထိထိုင်ဆောင်နေပါသည်မနှက်ပြန်နဲ့နဲ့ဆိုလျင်သူ့ကောင်းသွားလိမ့်မည်ဟုပင်ကျွန်တော်မျှော်လင့်သည်သို့တော်လည်းနောက်တစ်နေ့နဲ့နဲ့တွင်ကင်မရွန်၏အစီအနေသည်ကောင်းမလာပါနနက်6နာရီတွင်ကျွန်တော်သူ့အခန်းသို့ရောက်သွားသည်သူ့တွင်အဖျားဝင်နေပြီအသက်ရှူပုံကလည်းမြန်လွန်းလာ၏တစ်ချက်တစ်ချက်တွင်ချောင်းတော်ဟုတ်ဟုတ်ဆိုသည်ဆိုသည့်ချောင်းကကတ်တတဤတစ်ကြိမ်တွင်မူကျွန်တော်လှွတ်ထား၍မဖြစ်တော့ပါကျွန်တော်သူ့ရင်ဘက်ကိုကြကြနနဆန်းတက်ကြည့်သည်တန်တရားဖြစ်เสียမှရှိတော့ပါကင်မရွန်သည်လိုဘာနမိုးနီးယားဟုခေါ်သောအဆုတ်ရောင်ယောဂဝင်နေပြီဖြစ်၏သူကိုယ်တိုင်ကလည်းအဖြစ်မှန်ကိုသိနေသည်ဖြစ်ရာဒေါက်တာကင်မရွန်၏မျက်လုံးများသည်စိတ်ထိခိုက်သည့်အရေးငွေ့များပေါ်ပြနေကြပါသည်ညာဘက်အဆုံမှာမဟုတ်လားဟုသူကမေးသည်ကျွန်တော်ကအပြေမပေးပဲငြိမ်နေသည့်အခါငါတော့ဒီဟာနဲ့ပဲကိစ္စချောမယ်ထင်တယ်ဟုရေရွတ်သည်ဤအရေးပေါ်ကိစ္စနဲ့ရင်ဆိုင်နေရတော့ကျွန်တော်သည်ပြပြလဲလဲဖြစ်သွားစေရန်အတွက်ကျွန်တော်တွင်ရှိနေသည်များအားများကိုသာအသုံးပြုသည်တုံဆိုင်မနေတော့ပဲချက်ချင်းပင်ဂလပ်စကိုမြို့ပေါ်ရှိလင့်လိတ်တားဆေးဆိုင်သို့ဖုံးဆက်သည်ဤစေကန်သည်နယ်မြေစေဝါကူတာမှုလုပ်ငန်းအေဂျင်စီအဖြစ်လည်းတာဝန်ယူဆောင်ရွက်နေသောစေးဆိုင်ဖြစ်၏သူတို့အကူအညီဖြင့်ယာယီအစားထိုးနိုင်သည့်ဖရေဇာအမည်ရှိဆရာဝန်တစ်ယောက်ငှားလိုက်သည်ဖရေဇာသည်ထိုနှင့်မွန်လွဲပိုင်းမှပင်စိုက်ရောက်လာပါသည်လက်ရှိအချိန်အရကျွန်တော်သည်စေကန်လုပ်ငန်းများနှင့်အလန်းဝေးသည့်ရက်ွက်များမှလူနာများအားတွားရောက်ကူတာရေးလုပ်ငန်းများကိုဖရေဇာအားလုံးဝလွှဲထားလိုက်သည်ကျွန်တော်တာဝန်ယူထားရသည့်လူနာများကိုမူကျွန်တော်တတ်နိုင်သမျှအချိန်ယူ၍ကြည့်ရှုကူတာပေးသည်။တန်အချိန်များတွင်မူကျွန်တော်သည်ကင်မရွန်အားလုံးဝတာဝန်ယူ၍ကြည့်ရှုဆောက်ရှောက်ပေးပါသည်။ကင်မရွန်၏ယောဂအမြန်ဆုံးတက်တာပြောင်းကွင်းသွားစေနိုင်သည့်နည်းလမ်းဟူ၍မရှိနိုင်သောအခြေအနေကိုကျွန်တော်ကောင်းစွာနားလည်နေပါသည်။ထိုခေတ်အခါကဆာဖာနီမိုက်ပနစလင်နှင့်ယောဂပိုးသက်စေစသည့်ထူးဆန်းအံ့ဩဖွယ်ရာကောင်းလောက်အောင်အစွမ်းထက်မြက်သောစေဝါများမပေါ်သေးပါဆွဲကပ်နေသည့်နမိုနီးယားယောဂကြောင့်ခန္ဓာကိုယ်အစိတ်ပိုင်းများအတွင်း၌ဘေးအန္တရာယ်ဖြစ်လာအောင်ပြောင်းလဲသွားတတ်သည့်ဖြစ်ရာရင်းပြောင်းလဲမှုများတက်ရန်သွားအောင်အမြန်ဆုံးပြုလုပ်ပေးသည့်ဈေးစွမ်းကောင်းများကလည်းမရှိသေးပါကျွန်တော်တို့ခေတ်ကဤယောဂဖြစ်လျင်85ရာခိုင်နှုန်းမြတ်တေကျေပျက်စီးလောက်အောင်ဆိုးရွားသည့်ယောဂဖြစ်၏
yoga pipi his ole, go ya ma say ya adre, mamman da labi, lunai eti nidi, didi dada so ya la daddy. A to the pit, a sign cape your daughter so dee, a ye yoga, a sa anamia a pito, beyond doa dai, to a sendy, luna a dra, a so ya son not a sin pipi dee, ito pit, deno you da windy, gameron a, do gantama a so a gongo, a song a pit be nighty. อีเยี่ยมยาโกจอรวาผิดตันနိုင်အောင်ဆွဲထုတ်ပေးရလိမ့်မည်ဖြစ်၏ကျွန်တော်စိတ်ထဲတွင်မူကျွန်တော်အောင်မြင်လိမ့်မည်ဟုယုံကြည်နေသည်ကင်မရွန်သည်အထဲမှနာကျင်မှုဝေဒနာခံစားနေရသည်မှာမှန်ပါ၏တို့တစီလဲတို့သည်အခုအချိန်အထိဖြက်လက်တကြွသောရွှွှင်လန်းလန်းရှိနေသည်မဟုတ်ပါလားငါကြောင့်တော့စိတ်မစင်းရဲပါနဲ့ငါလူရာဟုတ်သူကရည်ရှုံးဖက်ရှုံးပြောသည် ဒီခန္ဓာဇွဲမရှိတဲ့လူတယောက်မမမစမ်းဖြစ်ရဲ့ဘလို့နေလဲဆိုတာမင်းလေးလာခွင့်ရတာကွဒီအခွင့်ရေးမျိုးရတာဟာမင်းအတွက်ကံကောင်းနေမှတ်ကျွန်တော်ကအလိုက်တင်ဖြစ်အောင်ပြုံးနေလိုက်ပါသည်မိဖို့တဲ့တွင်မိတောင်မိလျက်များသည်တထိန်ထိန်တင်းကြီးတောင်းလောင်လျက်ရှိသည်အခန်းထဲတွင်အားလုံးနေသားတကြားနှင့်တသက်ရရရှိလာ၏နောက်ဟင်မျိုးမှငါထားသောသူနာပြုတ်ဆရာမသည်ကရင်ချင်းရင်း၌ရက်က အသက်အနေထားနိုင်ရှိနေသည်လှုပ်တဲ့လှုပ်ထိုက်တာမှန်သမျှအားလုံးလှုပ်ထားပေးရုံမကနောက်ထပ်လိုအပ်ပါကလည်းလှုပ်ပေးရန်အသင့်ရှိသည်ကျွန်တော်အနေဖြင့်ဒေါက်တာကင်မရွန်အားဤယောဂအီဘေးအနေရာမှလွတ်မြောက်အောင်လှုပ်ပေးရလိမ့်မည်မဖြစ်မနေလှုပ်ပေးရမည်တာဝန်ဖြစ်သည်ဤပုံစံနှင့်၃ရက်တိတိပြဿနာအထွေထွေးမရှိဘဲကုန်လွန်သွားခဲ့သည်အခြေအနေမှာလည်းပုံမှန်ပင်ရှိသည်သို့တော်လည်း လေးရမြောက်တော်နေတွင်လုံးဝမမျောလင့်ပဲနှင့်ကျွန်တော်လူနာ၏အခြေအနေသည်ရုပ်တရက်ချက်ချင်းအဆုပ်ပတ်သို့ရောက်လာသည်လူနာ၏အပူချိန်ကိုတိုင်းကြည့်သည်သွေးခုန်နှုံးကိုဆန်းသက်ကြည့်သည်ကျွန်တော်တွင်သောကဝင်လာပါသည်ထိုသောကကိုကျွန်တော်ထိန်းချုပ်ထားနိုင်တော်လဲကြောက်စိတ်ကတော့ပြောက်မသွားပါကျွန်တော်ယခင်ကထက်နှစ်ဆတိုး၍လူနာကိုစောက်ရှောက်သည်ထိုညတညလုံးနှင့်နောက်တညတညလုံး ကျွန်တော်လူနာ၏အနာမမခွာဆက်လက်ဒိုးလာသည့်ယောဂအခြေအနေကိုဟန်တာပိတ်ပင်ရန်အစွမ်းကုန်ကြိုးစားသည်။ဤကြားထဲမှာပင်၆ရက်မြောက်နေတွင်ကင်မရွန်၏အခြေအနေသည်ပိုး၍ဆိုးလာသည်။ချောင်းဆိုးသည့်အခါတိုင်းလဲဇီးသည့်၆ရောင်အရောင်မဲမဲချွဲတလိမ်များပါပါလာသည်။ထိုညတညလုံးကောင်းစွာမအိပ်အိပ်ရာထက်တွင်တလူးလူးတလိမ့်လိမ့်ခုနှစ်ရက်မြောက်နေတွင်မူကျွန်တော်သည်ဂလက်စကိုမြို့မှ ဒေါက်တာကလီယာထံဖုံးဆက်၍ဆွေးနွေးတိုင်ပင်သည်ကလီယာသည်အဆုပ်နှင့်ပတ်သက်သောယောဂများအတွက်စကော့တလန်နိုင်ငံတွင်ထူးခြားထင်ရှားသောပါရဂူတအုပ်ဖြစ်သည်ထိုနှင့်နေလေခင်ပိုင်းတွင်ဒေါက်တာကလီယာသည်သူပြောထားသည့်အခြေအတိုင်းအတိအကျရောက်လာသည်လူနာ၏ယောဂအခြေအနေဆိုးရွားနေချိန်မှာပင်သူစမ်းသပ်ပုံမှာစနစ်ကျပြီးအေးဆေးတည်ငြိမ်လွန်းလာသည့်ဖြစ်စိတ်ထဲမှာကြိတ်၍ချီးမွမ်းအားကြမိပါသည် သူသည်လူနာ၏အခြေအနေရရက်ကိုတည်တည်ချာချာနှိုင်းနှိုင်းချွတ်ချွတ်စစ်ဆေးကြည့်ခြင်းဖြစ်၏ထို့နောက်တွင်ကျွန်တော်၏ယောဂစစ်တမ်းထုတ်ပုံနှင့်ကုသပုံများမှန်ကန်သည်ဟုပြောသည်သို့တော်လည်းတတ်တာပြောက်ကင်းမှုကြတော့သူအာမမခံလူနာနှင့်ပတ်သက်၍သူ့သဘောထားကိုကျွန်တော်ကမေးသည့်အခါကောင်းရန်သည်သူသည်နှက်ခမ်းများကိုတင်းကျပ်စွာဆေးပြီးလေတံဖြစ်ပြောသည်ဒေါက်တာကင်မရွန်သည်အသက် 60 ကျော်ပြီအလုတ်ဤပင်မမှုတံများကိုခံလာခဲ့ရသည်မှာလဲနှစ်ပေါင်းများစွာကြာခဲ့ပြီဖြစ်ရာသူတွင်အားအင်ကုန်ခန်းတလောက်နေပါဖြစ်နေပြီဤအချိန်မျိုးတွင်အဆုတ်ရောင်ယောဂဝင်လာသောအခါယောဂအီတံကိုကြက်ကြက်ခံနိုင်သည့်ကိုခန့်အားမရှိတော့သွေးကလေးစီးများကလည်းပျက်စီးလျက်ရှိ၏ဤကြားတဲ့ဘယ်ဘက်အဆုတ်ပါရောက်လာသဖြင့်ယောဂအခြေအနေသည်ပိုး၍ဆိုးလာရသည်စသဖြင့်သူကကြွပြသည်လက်ရှိအခြေအနေအရဆိုလျင် ကျွန်တော်ယခုတုံးနေသည့်ကုထုံးကုနေအတိုင်းဆက်လက်ကုသွားရုံမှာတပါတခြားလှုပ်ရှားလမ်းမရှိလိုအပ်သည့်အခါများတွင် sterilizing ဆေးထိုးပေးခြင်းအောက်ဆီဂျင်ပေးခြင်းစသည့်များပြုလုပ်ပေးခြင်းအပြင်ယောဂခန္ဓာသည့်အားများရရှိအောင်လှုပ်ပေးပါဟုလဲသူကအကြံပေးသည်ပေါမောက်ကကလေးရပြန်သွားသည့်အခါအေကန်းတဲ့၌တယောက်တည်းရည်နေမိသည်ပါရဂူပြောသွားသည့်စကားများ၏လူရင်းကိုနားလေသဘောပေါက်နေမိသည်ဒေါက်တာကင်မရွန်တွင်ခန္ဓာရည်အားလုံးဝကျဆင်းသွားပြီဤအချက်ကိုမြင်လာသောကျွန်ုပ်သည်
စိတ်ဆင်းရဲမှုတန်ကိုအပြင်းထန်ခံစားရပါသည်ကျွန်တော်အပေါ်သူပြုတ်ခဲ့သည့်ကျေးဇူးတရားများကိုကျွန်တော်သတိရမိသည်ကျွန်တော်အပေါ်သူထားရှိခဲ့သည့်ကျင်နာမှုချစ်ခင်လေးစားမှုစသည်များကိုသတိတရရှိလာသောအခါစောက်တရားမရနိုင်လောက်အောင်ဝမ်းနေရပါသည်လူနာ၏အခြေအနေသည်တိုးတက်ကောင်းမွန်လာခြင်းမရှိဘဲရှေ့ရမြောက်နေသို့ဆိုက်ရောက်လာသည်ကျွန်တော်သည်ပြုစုကူတာမှုကိုရခင်ကထက်နှစ်ဆတိုး၍အားထုတ်ပြီးလုပ်သည်ဖြည်းဖြည်းချင်းအားနည်းလာသောလူနာတွင်အားအင်ပြန်လည်ရရှိလာရေးအတွက်အပြင်းအထန်ကြိုးစားသည်သို့တော်လည်းအကျိုးတရားမှုမရှိပါအဖိုးအိုရုပ်လက္ခဏာသည်ယိုယွင်းပြက်ပြားလာသည်ယောဂါကိုခုခံတွန်းလှန်နိုင်သည့်အားအင်သည်မရှိသလောက်နည်းပါးလာသည်ကင်မရွန်သည်အိယာထက်တွင်ငြိမ်စိတ်စွာလှဲနေသည်မျက်လုံးများကမပွင့်တပွင့်အသက်ရှူပုံကမမှန်အောက်ဆီဂျင်ဘူးမှလာနေသည့်လေကိုတစ်ချက်တစ်ချက်တွင်ပြင်းထန်စွာရှူသည်သူ့ကိုယ်သူထူထူထောင်ထောင်လုံနိုင်စွာမရှိဘာစေးပဲထူထူဘာစေးပဲတိုက်တိုက်တုံ့ပြန်မှုမလားကျွန်တော်ကအားပေးစကားများပြောနေတော့လေသူကြားဟန်မတူသူတို့ဤဆရာဝန်ကြီးအပြင်းအထန်နေမကောင်းဖြစ်နေသည်ဟူသောသတင်းသည်တရားလုံးတွင်ပြတ်နှံ့နေပြီဖြစ်၏ပဝင်းကျင်ဒေသများနှင့်မြို့ပေါ်မှသတင်းမေးခြင်းများနှင့်ကျမ်းမာစေချောင်းဆူတောင်းလှများသည်အာတင်ကေဟာသို့နေစဉ်နေတိုင်းတဖွဲဖွဲရောက်လာသည်စိတ်ထိခိုက်လျက်ရှိသောဇနတ်သည်ညှိုးငယ်သောမျက်နှာဖြင့်အိမ်ထဲတွင်အေးအေးတာတာသွားလာလှုပ်ရှားလျက်ရှိနေပါသည်ထို့နောက်ကိုရဲမြောင်နေသို့ဆက်ရောက်လာသည်ကျွန်တော်သည်တစ်နေ့ကင်းလုံးလူနာအနီး၌ထိုင်နေသည်ကျွန်တော်မျက်စိအောက်မှပင်ဖြည်းဖြည်းချင်းအားအင်ဆုပ်ယုပ်ကုန်ခန်းနေသောကင်မရွန်၏အဖြစ်ကိုကြည့်ကစိတ်နှလုံးထိခိုက်ကြေကွဲရပါသည်။အေးမြသောဆောင်းရာသီ၏နေဝင်ဖြိုးပြအချိန်ဖြစ်သည်။ထိုအချိန်ကိုကျွန်တော်ဘယ်တော့မှမေ့လိမ့်မည်မဟုတ်ပါ။အမှောင်ရိပ်များသည်ဖြည်းဖြည်းမှန်မှန်ကြာရောက်လာနေသည်။အမှောင်ရိပ်များနှင့်အတူဖြည်းဖြည်းမှန်မှန်ကြာရောက်လာနေသောတေခြင်းတရားသည်အလွန်အားအင်ချိနဲ့နေသောရုပ်ခန္ဓာထက်သို့လွှမ်းခြုံဖုံးအုပ်တော်မည်ဟန်ပြည်နေသည်ဟုထင်ရသည်။အခုအချိန်တွင်ကင်မရွန်သည်တတိယနေသည်ကိုရောစိတ်ပါတည်ငြိမ်အေးဆေးနေသည့်အရိတ်လက္ခဏာများကိုပင်မြင်တွေ့နေရသည်သူသည်အာယူ၍ခေါင်းကိုလှည့်သည်စကားပြောလိုသည့်အရိတ်အခြေပြသည်အလကားပါပဲတငယ်ရဲ့ဟုတိုးတိုးတာတာကလေးပြောသည်ဒီတခါတော့ငါဘဝဆုံးပါပြီကျွန်တော်စကားပြန်မပြောနိုင်ပါအန်ကိုကြိတ်၍လက်သေးနှစ်ဖက်ကိုကြစ်ကြစ်ပါအောင်ဆုပ်ထားမိသည်ဦးကောင်းကိုအပြင်းထန်ရမ်းလိုက်မိသည်ကင်မရွန်၏မျက်လုံးအစုံသည်ပိတ်ထားသည်ဘဝတစ်ခုနေကုန်းချုပ်သွားခြင်းပေသည်ငြိမ်တိတ်လျက်ရှိသောထိုအခန်းထဲ၌ကျွန်တော်မြင်မြလောက်ကြာအောင်ထိုင်နေမိပါသည်ကျွန်တော်မပြောတတ်ပါဇနတ်ကတော့အခန်းထဲဝင်လာလိုက်ပြန်ထွက်သွားလိုက်ဖျောင်းနိုင်တတိုင်း၏မိတောက်သည်တလက်လက်ထို့နောက်အင်းမြတော်လေးနှင့်အတူမျောပါလာသည့်ခေါင်းလောင်းတန်းနောက်သုံးရက်အကြာတွင်ဆရာဝန်အဖိုးကြီး၏အလောင်းကိုရွာတုတ်တန်တွင်မြှုပ်နှံသည်ကျွန်တော်သူနှင့်နေခဲ့ရသည့်ကာလအတွင်သူ့ဆွေမျိုးသားချင်းများအကြောင်းကိုလုံးဝမပြောခဲ့ဘူးပါသို့တော်လည်းယခုအခါသူ၏အာတုပအခမ်းနာသို့သူ့တူနှစ်ယောက်နှင့်သူတို့ဇနီးများလာကြသည်အလန်းကာဝေးသောမြောက်ပိုင်းဒေသမျိုးတစ်မျိုးမှလာကြခြင်းဖြစ်၏သူတို့သည်ဝမ်းနှင့်ပူဆွေးဟန်ပြကြတော်လဲပစ္စည်းနှင့်ပတ်သက်လာသည့်အခါတကက်ဝင်ပလီများနှင့်တူလာပါသည်ပိုင်ဆိုင်လိုလာသောစိတ်ဖြင့်လောဘရမက်ချောင်းချောင်းထွက်လျက်ရှိကြသည်ဖြစ်ရာဒေါက်တာကင်မရွန်ဤဘန်းစာအောက်မှအစတေသွားသူ၏အခန်းထဲရှိပြီးတော့ထဲမှအင်ချီတိတ်မကြမ်းတင်းဆဲယူငင်ကြသည်အိမ်ထဲတွင်တောင်းချိုတောင်းကြမကြမ်းဝင်ရောက်ရှာပွေကြသည်ကျွန်တော်နှင့်လူနာများပါကရောက်ကစားဖြစ်ကြရသည်ကျွန်တော်ကိုလည်းစေဝါကူတာကများခိုးယူသည်ဟုဆွဆွဲလိုသောသဘောပြုကြသည်မိတို့ပဲဖြစ်စေသူတို့သည်ဒေါက်တာကင်မရွန်ဤတရားဝင်အမွေဆက်ခံနိုင်သည့်သူများဖြစ်ကြသည်မဟုတ်ပါလော။လာပိုင်းအတွင်းမှာပင်ဒေါက်တာကင်မရွန်ဤဆေးဝါးကုသမှုလုပ်ငန်းကိုရောင်းပြလိုက်ရသည်။နောက်ဝယ်သူကလုပ်ငန်းကိုဆက်ခံသည်။ရွာထဲမှလူအများအပြားကကျွန်တော်အားရွာတွင်ဆက်နေပြီးနောက်ရောက်လာသည့်ဆရာဝန်နှင့်အပြိုင်ဆေးကုသမှုလုပ်ငန်းလုပ်ရန်ဇွတ်တိုက်တွန်းကြသည်။ကျွန်တော်အားအိမ်ပေါ်အဖြစ်ဆက်၍ထားပါဟုလည်းအကြံပေးကြသည်။သို့တော်လည်းကျွန်တော်အနေဖြင့်ဒေါက်တာကင်မရွန်မရှိတော့သည့်အချိန်မှစ၍တန်တော့ဘရီယာအပေါ်တွင်တန်ရောဆင်အမြင့်တန်းလိုစိတ်မရှိတော့ပါဆောင်းဥတုတနနက်တွင်ကျွန်တော်သည်တန်တော့ဘရီမှထွက်ခွာလာခဲ့သည်လေတဖို့ဟုတိုက်ခိုက်လျက်ရှိသောလမ်းခွဲပူတာပလက်ဖောင်းပေါ်တွင်
ကျွန်တော်တယောက်တည်းကျွန်တော်ရောက်လာသည့်နေ့ကလိုပဝင်းကျင်သည်လူသူကဲမဲ့ကတိတ်ဆိတ်ခြောက်သွေးလျက်ရှိသည်သို့တော်လည်းကျွန်တော်နှလုံးသားလောက်မြေသည့်အရာမှအထီးကျန်နိုင်ခြင်းရှိလိမ့်မည်မဟုတ်ပါဤအထီးကျန်နိုင်မှုသည်စောက်တီရာမရနိုင်သည့်စိတ်အားငယ်မှုကိုဖြစ်ပေါ်စေသည်ကျွန်တော်အားချိုတာတိမ်မွေ့စွာဖြင့်ဖြောင်းပြအားပေးမိသူကိုတန်းတာသောစိတ်သည်ရင်ထဲတွင်လှိုင်းထားလျက်ရှိပါသည်လက်တွေ့လောက်ကင်ဖို့စဉ်းစားထားသည့်အရာအလုံးသည်အခုလောလောဆယ်တွင်ကွဲပြောင်းနေကြသည်နောက်ဆုံးဆောင်မွေးပွဲကိုအောင်မြင်သွားပြီဖြစ်သောမေရီသည်ဂလပ်စကိုမြို့နှင့်မိုင်20ခန့်အကွာတောပိုင်းဒေသရှိမိဘများထံသွားရောက်နေထိုင်လျက်ရှိသည်ကျွန်တော်မေရီထံသွားရောက်ခဲ့ပါသည်တွေ့လျင်တွေ့ချင်းပင်သူ့လက်များကိုအမျက်တနိုးဆုပ်ကင်ထားမိပါသည်မေရီလောလောဆယ်တော့မောက်မှာအလောက်ကင်မရှိသေးဘူးရှိအလားလာကလည်းတိတ်မကောင်းဘူးငွေကြေးလည်းမပြည့်စုံဘူးမောက်မှာအကျွေးတောင်ပေါင်30တင်နေသေးတယ်မင်းကိုအိမ်တစောင်မီးတစ်ပြောင်ထားနိုင်တဲ့အခြေအနေလည်းမရှိသေးတာတော့အမှန်ပဲပြီးတော့မင်းသိတဲ့အတိုင်းပဲမောင်ကကက်သလစ်ဘာသာဝင်တစ်ယောက်မင်းကစီကန်အင်မရန်ကြီးတဲ့ပရိုတက်စတန့်ဘာသာဝင်တစ်ယောက်မင်းမိဘတွေကတော့မောင်နဲ့ဘယ်နည်းနဲ့မှသဘောတူကြမှာမဟုတ်ဘူးမောင်ကိုတာဝန်မဲ့တဲ့သူဆိုးတစ်ယောက်လို့ပြောကြမှာတည်ကြတယ်မောင်အခြေအနေကတော့မျော်လင့်ချက်လုံးဝမရှိသလောက်ပဲဒါပေမဲ့မောင်တို့နှစ်ယောက်တယောက်ကိုတယောက်ချစ်ကြတယ်ဆိုတော့နှစ်ယောက်လက်တွဲမယ်ဆိုရင်တွဲလို့ရနိုင်ပါတယ်မောင်အနေနဲ့အလောက်ကမကြခင်ရမှာပါအဲ့ဒီတော့မောင်ကိုလက်ထပ်စေချင်တယ်တိတ်ပြီးစဉ်းစားမနေပါနဲ့တော့ကွယ်လာမယ့်အပတ်တရရက်မှာမောင်နဲ့လက်ထပ်ပါလားမေရီကစကားတစ်ခေါက်မှပြန်မပြောပါသူ့နောက်ဖျားမှစကားလေးတစ်လုံးမျှပင်ထွက်မလာပါသို့တော်လည်းကျွန်တော်လိုချင်နေသည့်အဖြေကိုသူ့ဤကြည်လင်ဝင်လက်သောချစ်စရာမျက်လုံးအစုံတွင်ပြက်ပြက်ထင်ထင်မြင်နေရပါသည်